ဒီနေ့လာပါဒီနေ့တင်ကြမယ်တင်ကန်းစာကတော့စနစ်ဟာတသမာရန်ဂရိတ်11မြန်မာကဗျာလက်ရေးစင်ထဲကမြင်ဆိုင်ရှိပြီးဆိုတဲ့ကဗျာအကြောင်းပဲဖြစ်ပါတယ်ဒီကဗျာဟာပညာခေတ်က50ကျင်ကျော်စွာရေးပွဲခဲ့တဲ့ကဗျာဖြစ်တယ်ကဗျာမျိုးစားကတော့ကာကျင်းကဗျာပဲဖြစ်ပါတယ်အခုတင်ကြမယ်မြင်ဆိုင်ရှိပြီးကဗျာဟာ ပညာခေတ်ဟာစစ်မှတ်ထူပြောတဲ့ခေတ်ဖြစ်ပါတယ်။ဒါကြောင့်ပြည်ပရန်ကာကွယ်ဖို့ပြည်တွင်းအင်အားတောက်တင်ဖို့အတွက်စည်ရည်လေးခြင်းခဲ့ကြတယ်။ရာသူလမြင်းခင်တပင်ပွဲမှာစင်ရေးမြင်းရေးဓာရေးလှန်ရေးပြန်ပွဲများပြုလုပ်ခဲ့ကြတယ်။အဲ့ဒီပွဲဒီမှာဘန်းငယ်ကဲ့သို့ခတ်ဝိုင်းဝိုင်းတရံရှိတဲ့ဂါကိုကင်ကြီးကားတဲ့ဓာရေးပြပွဲတွေလည်းပါဝင်ခဲ့တယ်။ကာရေးပြပွဲမှာတီ
ဒီနေ့အစာရှိရေးဖွဲ့ထားတာကိုတွေ့ရမှာဖြစ်တယ်။နှစ်ပြီလျှောက်ထက်မှာဒုတိယမြောက်ထပ်ဖြစ်တဲ့တာဝန်ထမ်းနှစ်ပြီနဲ့မြင်းဆိုင်ပြည်ရဲ့တာယာခန္ဓာတင့်တဲ့ဘုံကိုခိုင်းနိုင်ပြီးတော့ရေးဖွဲ့ထားတာပဲဖြစ်တယ်။ကြပြားရဲ့အစကလေးကမြင်းဆိုင်ပြည်ဟာတာဝန်ထမ်းနှစ်ပြီလိုပဲတာယာတင့်တဲ့အရက်ဒေသတစ်ခုဖြစ်တယ်ဆိုတာကိုအသိပေးထားတာဖြစ်ပါတယ်။ဒါကိုတိုင်
ဖြစ်တယ်။တောင်လေတိုက်ခတ်တဲ့ရှုံရှုံ၊မိုးရွာတဲ့အတန်းအောင်စားရတွေနဲ့ရာသီတဘာဝပန်းများပွင့်လန်းနေတယ်လို့လည်းရေးပွဲထားတယ်။နေရာဒီမှာသင်ခွေပန်း၊မိုးရွာဒီမှာကင်မုန်ပန်း၊ဆောင်းရွာဒီမှာခွာညိုပန်းတို့ကလှပစွာမြင်းဆိုင်မြို့ရဲ့အလှကိုပုံမိုးပေါ်လွင်နေပါတယ်။စာဆိုဟာဒီပိုင်းမှာမြင်းဆိုင်ပြည်ရဲ့ရာသီတဘာဝကိုတည်ယူပေါ်ထားတဲ့အခါမှာမြင်းဆိုင်ပြည်ရဲ့တောင်ထ
ပထမဆုံးမိဘအနေနဲ့ဆီယာမကအခုတင်သွားတဲ့မြန်ဆိုင်ပြည်ကြရရဲ့အထိပ်ပဲခက်စစ်စကလုံးတွေကိုဘယ်လောက်မှတ်မိပြီးတော့ဘယ်လောက်ရလဲဆိုတာထည်ကြည့်ကြရအောင်ဆီယာမပေးထားတဲ့စကလုံးတွေကတော့ပန်းသင်းခွေရွှေစားဒီတရိယာဒတ်ဆွဲတက်မြေစာနွေးဆိုတဲ့စကလုံးတွေပဲဖြစ်ပါတယ် ဒီမိဂွန်အနေနဲ့မိမကတော့မြင်ဆိုင်ရှိပြီကြပြမိစက်နဲ့ကြပြပါအကြောင်းအရာတွေပဲဖြစ်ပါတယ်အဖြေကိုလိုရင်းတူရှင်းပြန်ဖြေပေးရမှာဖြစ်ပါတယ်မိဂွန်တွေကတော့မြင်ဆိုင်ရှိပြီကြပြကိုမြည်သူရေးတနည်းမြင်ဆိုင်ရှိပြီကြပြအမျိုးအစားကိုဖော်ပြပါကာဒီမြည်သည့်ပုံတရံရှိတနည်း၅စီချင်းကျော်စွာဟုအဖေးကြောင့်အမည်တွင်တနည်းမြင်ဆိုင်ပြီရာသီပန်းကိုဖော်ပြပါဆိုပြီးတော့ ဒီမိကွန်တွေကိုဖြည့်ကြည့်ရမှာဖြစ်ပါတယ်။အမဒီနေ့တင်ကြားသွားတဲ့မြန်ဆိုင်ချွေပြီးကြပြရဲ့အပေါ်နှစ်ပတ်ရဲ့အတိတ်ပဲကိုတေချာနားလည်အောင်လေ့လာပြီးခက်စစ်စကလုံးအနေကတို့ကိုစူးစမ်းပြီးသဘောပေါက်အောင်မှတ်သားရမှာဖြစ်ပါတယ်။ရည်ရွယ်ချက်ကိုလည်းနားလည်ပြီးမှတ်သားအတူယူကြပါလို့ပြောရှင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။